ဘုရားမြတ်စွာလက်ထက်တော်ခါကာလတုန်းကမဟာသာဝကကြီးတို့ဓမ္မတန်ကိစ္စစကားဝိုင်းဆွေးနွေးကြတဲ့အခါမှာဘယ်ပုံပဲနည်းပြောဆိုခဲ့ကြတယ်ဆိုတာလေးကိုအခန်းတက္ကန္တအနေနဲ့မှတ်သားကြရမှာဖြစ်တယ်ပေါ့ဒီတုတ်တန်ကိုမဟာဂောတိန်ကဝနတုတ်လို့ခေါ်တယ်မဟာဂောတိန်ကသာလဝနတုတ်မဟာဂောတိန်ကတုတ်ရှိတယ်လို့သုလဂောတိန်ကဆိုတဲ့တုတ်လည်းရှိတယ်ပေါ့သုလဂောတိန်ကတုတ်ကတော့သုလဂောတိန်ကနဲ့မဟာဂောတိန်ကဆိုတာအင်ဂျင်တော်ကြီးတွေရဲ့နာမည်တစ်ခုပဲဖြစ်တယ်။အမှန်တန်ကြီးမားတဲ့ထိုခေတ်ကာလမှာရှိတဲ့အင်ဂျင်တော်ကြီးတွေရဲ့အမည်နာမမြည်သည့်ဒေသမြည်သည့်အရာမှာရှိတယ်ဆိုတာမဟာတော့ဂောတိန်ကတုတ်မှာတော့ဖော်ပြထားတာမရှိတော့လဲသူရဲ့ရှေ့ကသုလဂောတိန်ကတုတ်နဲ့ဆက်ဆက်ပြီးကြည့်မယ်ဆိုလို့ရှိရင်နာတိကလို့ခေါ်တဲ့ရွာနဲ့အဲ့ဒီနာတိကဆိုတဲ့မြို့နဲ့ပတ်သက်တဲ့မြို့အနီးနားမှာရှိတဲ့မလှမ်းမကမ်းမှာရှိတဲ့တောအုပ်ကြီးပဲလို့ဒီလိုပြောမယ်ဆိုရင်တော့ရတယ်ပေါ့ရှင်နန္ဒာမထေရမြတ်ကဒီသုတ်တံကိုမှတ်တမ်းတင်တဲ့အခါမှာမြတ်စွာဘုရားဟာအခါတစ်ပါးမဟာဂောတိန်ကသာလဝနဒါယလို့ဆိုတဲ့တောအုပ်ကြီးထဲမှာတရင်သုံးနေထိုင်တော်မူရင်းဖြစ်တယ်လို့ဒီစကားလေးကနေစချိပြီးတော့ထားဘုရားမြတ်စွာရဲ့လက်ထက်တော်အခါကာလတုန်းကမြတ်စွာဘုရားရဲ့တပည့်တာဝကတွေဟာဘယ်ပုံပဲနည်းကျင့်ကြံနေထိုင်ကြတယ်ဆိုတာသုတ်တန်တွေကိုလေးလဖတ်ရှုခြင်းအားဖြင့်အတော်အသင့်သိနိုင်ခွင့်ရကြတယ်ပေါ့ရှင်းတော့ကကျောင်းကန်နေမှာဆိုလို့ရှိရင်တိုင်းကကျောင်းကန်နေတာဖြစ်ပြီးတန်ဃာတော်အရှင်မြတ်တွေဟာလည်းပဲဆုံးခံလို့ရတဲ့ဆုံးပဲဖုံးပြီးသုံးဆောင်ကြတာဖြစ်လို့ရှေ့ပိုင်းအခြေအနေရဆိုရင်ကျောင်းထဲမှာဆွမ်းခဲဝယ်ချက်ပြုတ်တယ်ဆိုတဲ့စနစ်ဟာမရှိခဲ့ဘူးပေါ့နော်လုံးဝမရှိဘူးလားလို့ဆိုလုံးဝမရှိဘူးတော့မဟုတ်ဘူးနောက်ပိုင်းမှာရှိလာကျောင်းထဲမှာစားစရာတောက်စရာတိုးလောင်တာကိုအန္တောဝုဋ္ဌလို့ခေါ်တယ်ကျောင်းကန်ထဲမှာချက်ပြုတ်တာကိုအန္တောပက္ကလို့ခေါ်တယ်အဲ့ဒီအန္တောဝုဋ္ဌအန္တောပက္ကဆိုတာနောက်ပိုင်းကျတော့မြတ်စွာဘုရားကိုယ်တိုင်ခွင့်ပြုလာတာရှိတယ်။ဘာဖြစ်လို့ခွင့်ပြုရလဲလို့ဆိုအခါအားလျော်ဆိုတခါတရံကျတော့ဒေသအလိုက်အစာရေစာရှားပါပြတ်လက်မှုတွေကြုံရတယ်ပေါ့ခုခေတ်လိုတနေရာနဲ့တနေရာဆက်သွယ်ဖို့ကူးပြောင်းဖို့ဆိုတာအမှန်တမ်းခဲရင်တည်ယူဖို့ဆိုတာလည်းအချိန်ကြီးအများကြီးယူအောင်အဲ့ဒါကြောင့်မလို့ဒေသအလိုက်မိုးခေါင်ပြီးတော့အစာရေစာပြတ်လက်တဲ့အခါမျိုးတွေကျုံလာလို့ရှိရင်အစာရေစာရှားပါသည့်အတွက်ကြောင့်တန်ဃာတော်တွေအနေနဲ့တတ်နိုင်တဲ့ပုဂ္ဂိုလ်တွေကသူတို့တဦးတည်းမလှူနိုင်တဲ့အခါမှာဒီဆွမ်းဟင်းချက်เสียဆွမ်းစသည်ကိုကြောင်းမှာဆန်စသည်ကိုလာပြီးတော့လှူထားကြတယ်အဲ့ဒါလို့လှူထားပြီးတော့ကပ္ပိယတွေနဲ့ချက်ပြုတ်ပြီးတော့စားတယ်ဆိုတဲ့အနေအထားမျိုးဟာတခါတည်းပေါ်လာခဲ့တယ်ပေါ့မြို့ထဲရွာထဲသွားလို့ကတော့တပိတ်ကဆေးထားတဲ့အတိုင်းပဲဘယ်အိမ်ကမှဆွမ်းတစွန်းမှမလောင်းနိုင်ကြဘူးအဲ့ဒီလိုအချိန်ခါမျိုးကြုံတဲ့အခါမှာဆေးထားတဲ့တပိတ်အတိုင်းပဲဆွမ်းတစီမှမပါဘဲနဲ့ကြောင်းပြန်လာကြရတဲ့အခါမျိုးတွေရှိတယ်ပေါ့အဲ့ဒါမျိုးကြတော့ကျောင်းမှာရှိတဲ့ကပ္ပိယတွေနဲ့စီစဉ်ပြီးတော့ဆွမ်းလေးတစ်လုံးစားဖို့အတွက်စီမံချက်ပြုတ်ပြီးတော့စားတာအန္တောပက္ကလို့ခေါ်တယ်ကျောင်းထဲမှာတိမ့်ထားတဲ့ချက်ပြုတ်เสียစားเสียတောက်เสียတွေကိုတိမ့်ထားတာကြတော့အန္တောဝုဋ္ဌလို့ခေါ်တယ်တိကျခွင့်ပြုချက်ကလေးတွေရှိတယ်ပေါ့နောက်တစ်ခုကတော့ကျောင်းထဲမှာချက်ပြုတ်တယ်ဆိုတဲ့အခါမှာကပ္ပိယဆိုတာလေစိတ်ချကြမှာချရတာဟုတ်နော်ကပ္ပိယကစိတ်မချရတဲ့အခါမျိုးကြတော့ရဟန်းတော်တွေကိုယ်တိုင်ချက်ခွင့်ဆိုတာမြတ်စွာဘုရားပေးတာခါမှလည်းရှိတယ်ပေါ့ကပ္ပိယကလည်းချက်ပြီးသူ့ဟာသူသာစားသွားတာမျိုးကကြုံတတ်သေးတာဟိုနော်ဗမာပြည်မှာတော့မဟုတ်ပါဘူးအိန္ဒိယနိုင်ငံမှာပြောတာအဲ့ဒါလို့ကပ္ပိယကမကပ်ဖဲနဲ့စားသွားတဲ့အခါမျိုးတွေကြုံတဲ့အခါကျတော့မြတ်စွာဘုရားကကပ္ပိယအာမကုနဲ့ကိုယ်တိုင်ချက်ဆိုပြီးတော့တာမန်ပက္ကဆိုတာ
တာမန်ပက်ကဆိုတာကိုယ်တိုင်ချက်ပြုတ်ခွင့်မှာပေးခဲ့တာရှိတယ်ပေါ့ဒါကဆုံးခံလို့မရတဲ့အချိန်ပိုင်းအရာမြတ်စွာဘုရားဒီယဟန်တန်ဃာတွေကိုစီကံချက်ထုတ်ပြီးတော့ခွင့်ပြုတာတို့ပယ်ဖြတ်တာတို့လုပ်လို့ရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့တခါတရံမှာကပ္ပိယမရှိတဲ့ဒေသမှာယဟန်တော်တွေကိုယ်တိုင်ချက်ပြုတ်စားတာမြင်ရင်သွားပြီးတော့မကဲရကြလေနဲ့မြတ်စွာဘုရားသခင်ကိုယ်တိုင်ကိုယ်ကတခါတရံကြတော့ခွင့်ပြုထားတာရှိတယ်ပေါ့ဘာဖြစ်လို့တော့ဆိုရင်သဗ္ဗေတတ္တအာဟာရထိတိကအစာအာဟာရနဲ့မှအသက်ရှင်နိုင်တာဖြစ်လို့အစာအာဟာရနဲ့ကင်းပြီးအသက်ရှင်နိုင်တာဖြစ်သောကြောင့်ယဟန်တန်ဃာတွေယမယံခါကိုယ်တိုင်ချက်ပြီးတော့စားရတဲ့ခေတ်အခါမျိုးတွေကြုံနေတယ်လို့ဒီလိုမှတ်ရပါနော်အေးခေတ်ကောင်းနေပြီဆိုရင်တော့ဒါတွေလုံးဝမလိုအပ်တော့ဘူးနာနဲ့ပိုင်းမှာကျောင်းထဲမှာလှုပ်တဲ့လှုပ်ထိုက်တဲ့ဝေယဝိစာတွေလှုပ်လို့အချိန်အခါကြည့်ပြီးတော့ကျောင်းနဲ့မြို့ခရီးကွာလမ်းကိုဆင်ញင်သုံးသပ်ပြီးတော့မြို့ထဲရွာထဲကိုဆွမ်းခံကြွကြရတယ်ပေါ့ဆွမ်းခံကြွပြီးပထမရတဲ့စောသေးလို့ဆွမ်းစားဖို့စောသေးတဲ့အချိန်ဆိုရင်တချို့အိမ်တွေကယာခုဆွမ်းဆံပြုတ်လောင်းရတယ်ပေါ့လောင်းတဲ့အခါမှာတက်တော်တဲ့နေရာမှာထိုင်ပြီးတော့ယဟန်တော်တွေကဖုံးမိကြဖုံးမိပြီးတပိတ်ပါဆေးပြီးတော့ဆွမ်းအတွက်တခါဆွမ်းခံကြွကြပြန်တယ်ပေါ့အဲ့ဒါလို့ဆွမ်းခံကြွလို့မိမိတပါးစာလုံလောက်ပြီးဆိုလို့ရှိရင်တော့ရေလာရလွယ်တဲ့နေရာကုသရှင်တွေမြို့ထဲမှာဆောက်လုပ်ပြီးတော့လှူဒန်းထားတဲ့ဘယ်သူပဲဖြစ်ဖြစ်ဝင်ရောက်နားနေနိုင်တဲ့တာလာဆိုတဲ့ဆရာကလေးတွေရှိတယ်ပေါ့အဲ့ဒီဆရာတွေပေါ်တက်ပြီးတော့ယဟန်တန်ဃာတွေကဆုံးဖုံးပေးလို့ရှိကြတယ်ကြောင်းထီအောင်ဒီတပိတ်နဲ့ဆုံးကိုပြန်တဲတာသိမရှိဘူးပေါ့ဒါဆိုတော့ကုတ်လုတ်လေးတာပြန်900ဝေးกว่าတဲ့တောရချောင်းကိုဒီတပိတ်ကြီးလွယ်ပြီးတော့ပြန်ရမယ်ဆိုရင်အလွန်ပင်ပန်းမှာပေါ့ဒါကြောင့်မို့ရတဲ့ဆွမ်းရင်ဆွမ်းနေအကုန်လုံးဖုံးပြီးသုံးဆောင်ပြီးတော့မှတပိတ်ဆေးကြောပြီးတပိတ်လေးလွယ်ပြီးနေ့အခါနေတန်ရာလို့ခေါ်တဲ့မိမိတရားနှလုံးသွင်းလို့ကောင်းတဲ့နေရာမျိုးရွေးချယ်ပြီးတော့တိတ်ဆိတ်တဲ့နေရာတွေရွေးချယ်ပြီးတော့နေထိုင်လေးရှိကြတယ်ပေါ့တောအုပ်တွေလည်းဝင်ရောက်ပြီးနေထိုင်လေးရှိကြဒါရှိကနေထိုင်ပုံအချင်းရာတစ်ခုပဲပေါ့နော်မှတ်မြောက်ပြီးတော့ချိလို့ရအဲ့ဒါမျိုးကိုပစ္ဆဗတ္တံပိဏပါဒပဋိက္ခန္တောလို့ဆိုတဲ့စကားနဲ့ပြောတယ်ဆွမ်းစားပြီးတဲ့နောက်ဆွမ်းစားခြင်းကိစ္စတွေအလုံးပြီးသွားတဲ့နောက်မှာယဟန်တော်တွေဟာမအိတ်ချင်အောင်စဉ္ညာလျှောက်ကြတယ်တချို့ကြတော့တောထဲဝင်ပြီးတော့တိတ္တပင်ရင်ဝါရင်အောက်မှာမိပြီးတော့နှလုံးသွင်းနေကြတရားတွေကိုနှလုံးသွင်းကြတယ်ဒါဟာလုပ်နေကြလုပ်ငန်းစဉ်တစ်ခုပဲဖြစ်တယ်မြတ်စွာဘုရားကလည်းထို့တူပဲတခါတခါတပါးတည်းဆွမ်းခံကြွသွားတယ်တခါတခါယဟန်တန်ဃာတွေခြံရံပြီးတော့ဆွမ်းခံကြွတယ်ကြွပြီးတဲ့အခါမှာကိုတော်မြတ်ဟာလည်းလှုပ်ကြွေးပြုစုတဲ့ယဟန်ကမြတ်စွာဘုရားရဲ့တပိတ်သိမ့်စီပေးပြီးတဲ့နောက်မှာဆိုရင်မြတ်စွာဘုရားတပါးတည်းခန္ဓာကိုယ်တိုက်ထဲမှာပဲဖြစ်စေတစ်ပင်အောက်မှာပဲဖြစ်စေဒီလိုတပါးတည်းနေလေးရှိတယ်အဲ့ဒီတပါးတည်းကိန်းအောင်တယ်ဆိုတဲ့စကားလုံးကိုပฏิတန်လာနလို့ခေါ်တယ်ပฏิတန်လာနဆိုတာပฏิဆိုတာအာယုအမျိုးမျိုးသို့ရောက်ရှိခြင်းမှအာယုအမျိုးမျိုးမှစိတ်ကိုဆုတ်ခွာရုပ်သိမ်း၍တန်လီနတပါးတည်းတရားနှလုံးသွင်းပြီးတော့နေတာလို့တပါးဒီကိန်းအောင်တယ်လို့ဒီလိုဝါဟာရမှာရှိတယ်ပေါ့ကိန်းတယ်ဆိုတာကိုကြည့်ပြီးတော့ခဏိခေတ်ကြတော့ရပင်းထည့်ပြီးတော့ကျိန်းတယ်ဆိုတော့အိတ်ထာဖြစ်နေပြန်နော်အမှန်တော့တပါးဒီကိန်းအောင်တယ်ဆိုတာအိတ်ထာပြောတာမဟုတ်ဘူးတရားနှလုံးသွင်းပြီးတော့တိတ်ဆိတ်ငြိမ်သက်စွာတပါးဒီနေထိုင်တာကိုဆိုလိုတယ်ပေါ့မိမိရဲ့ဆန္ဒအလျောက်တချို့ပုဂ္ဂိုလ်တွေကသင်္ကန်းချုပ်ခြင်းလဲချုပ်မယ်သို့မဟုတ်ကမ္မထာနှလုံးသွင်းခြင်းလဲသွင်းမယ်သံတမဘဝင်စားပြီးတော့နေခြင်းလဲနေမယ်အဲ့ဒါလို့တပါးတဲ့တိတ်ဆိတ်ငြိမ်သက်စွာနေထိုင်ခြင်းကိုပฏิတန်လာနလို့ခေါ်တယ်အများအားဖြင့်ကတော့တမဘဝင်စားပြီးတော့နေလေးရှိကြတာပေါ့
အဲ့ဒီမှာမြတ်စွာဘုရားသခင်ကိုတော်မြတ်မဟာဂေါတိန်ကသာလဝနလို့ခေါ်တယ်မဟာဂေါတိန်ကလို့နာမည်ပေးထားတဲ့အင်ဂျင်တော်ကြီးထဲမှာသတင်းသုံးတဲ့အချိန်မြတ်စွာဘုရားရဲ့ဒီမဟာတာဝကကြီးတွေအက္ခတာဝကကြီးတွေဟာမြတ်စွာဘုရားနဲ့အတူတကွရှိနေကြတယ်လက်ရတော်ရရှင်သာရိပုတ္တရာလည်းရှိတယ်လက်ဝဲတော်ရရှင်မမောက္ကလန်လည်းရှိတယ်တတိယတာဝကလို့ခေါ်တဲ့ရှင်မဟာကတ္တဗမထေရမြတ်လည်းပါတယ်မြတ်စွာဘုရားရဲ့ညီတော်ဝမ်းခွဲတော်တဲ့ရှင်အနုရုဒ္ဓဆိုတာလည်းပါတယ်နောက်ပြီးတော့ရှင်သာရိပုတ္တရာမထေရမြတ်ရဲ့ညီတော်အငယ်ဆုံးဖြစ်တဲ့ရှင်ရေဝတ္တဆိုတာလည်းပါတယ်အဲ့ဒီနောက်မှာမြတ်စွာဘုရားကိုပြုစုလုပ်ကြွေးတဲ့ညီတော်တဝမ်းခွဲဖြစ်တဲ့ရှင်အာနန္ဒာလို့ဆိုတာလေဒီပုဂ္ဂိုလ်သူများလည်းပါတယ်ပေါ့အားလုံး6ပါးကိုတော့အမည်နာမနဲ့ဖော်ထုတ်ပြီးတော့ပြထားတယ်ကျန်တဲ့တန်ဃာတော်တွေတော့ဒီလိုထင်ပေါ်ကြော်ကြားတဲ့တပည့်တာဝကတွေဟာမြတ်စွာဘုရားကိုခြံရံပြီးတော့နေကြတယ်လို့အဲ့လောက်ပဲဘသူတွေဆိုတာအမည်စရင်ထုတ်ဖော်ပြထားတာမရှိဘူးပေါ့နော်အခုလိုနာနဲ့ဆွမ်းကကြွားပြီးတော့ဆွမ်းကိစ္စပြီးကြတဲ့အခါမှာပြောမယ်ဆိုရင်နေမွန်းတိတဲ့အချိန်ပေါ့အဲ့ဒီအချိန်မှာအနားယူတဲ့အနေနဲ့ရှင်သာရိပုတ္တရာကတပင်တပင်အောက်မှာရှင်မောက္ကလန်တို့ရှင်မကတ္တဝတို့ရှင်နုရုဒ္ဓတို့ရှင်ရေဝတ္တတို့ရှင်အနန္ဒာတို့ကလည်းမိမိတို့တက်တော်တဲ့တပင်အောက်တွေမှာအတီးတီတပါးစီသတင်းသုံးပြီးတော့နေထိုင်ကြတယ်အဲ့ဒါနေထိုင်တာဘယ်ချိန်လောက်ထိနေကြတယ်လဲလို့ဆိုရင်တနေ့တာခုံဆုံးခံနေထိအောင်နော်ညနေနေဆောင်သွားပြီဆိုတော့မှပြန်လဲဆုံတွေ့ကြတာဖြစ်တယ်ပေါ့တော်ထဲမှာပဲဒီလိုပဲတဘာဝဝင်စားခြင်းဖြင့်အချိန်ကုန်စေကြတယ်အေးညနေကျရင်ရောက်လာပြီဆိုလို့ရှိရင်မထေရမြတ်တွေဟာမိမိတို့တပါးဒီကိန်းအောင်ရတဘာဝဝင်စားရပဋိသင်္လာနာကနေပြီးတော့ရုပ်သိမ့်ပြီးဒီအချိန်မှာတရားစကားပြောခြင်းလည်းပြောတယ်သို့မဟုတ်မြတ်စွာဘုရားထံသွားရောက်စီကပ်ပြီးဘုရားတရားနာကြတဲ့အခါမှာလည်းရှိတယ်ပေါ့အခုဒီခောတိန်ကလို့ဆိုတဲ့အင်ဂျင်တော်ကြီးမှာအဲ့ဒီအချိန်တုန်းကခောတိန်ကအင်ဂျင်တော်ကြီးကပင်လုံးကျွတ်ပွင့်ပြီးတော့နေတယ်အင်ဓမ္မตายရတယ်အင်ဂျင်ပန်းတွေနဲ့မွေးကြိုင်ပြီးတော့နေတာအလုံးကိုမွေးကြိုင်ပြီးတော့တော်ကြီးတစ်ခုလုံးဟာအင်ဂျင်ပန်းတွေနဲ့ဒီလှပဆန်းကျက်ပြီးတော့နေရိတ်အာဝတာလည်းအတန်ကောင်းတယ်ကြည့်ရတဲ့မြင်ရတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာဆွတ်ဆောင်မှုရှိတယ်ပေါ့ကြည်နူးစရာကြီးဖြစ်လာအဲ့ဒီအချိန်ညနေပိုင်းရောက်တဲ့အခါကျတော့ရှင်မမောက္ကလန်ကသူနဲ့မလန်းမကန်းရှိမှရှိတဲ့ရှင်မဟာကတ္တဗစီကြွသွားတယ်ကြွသွားပြီးတော့အရှင်ကတ္တဗလည်းတပည့်တော်တို့ရှင်သာရိပုတ္တရာစီသွားကြရအောင်သူဟောပြောတဲ့တရားတပည့်တော်တို့နာကြမယ်ရှိတော့ကယဟန္တာပုဂ္ဂိုလ်ကြီးတွေဟာယဟန္တာဆိုတာဘာမှလုပ်เสียမရှိဘူးလို့ဒီလိုတွက်ကောင်းတွက်ကြလိမ့်သို့တော်ယဟန္တာပုဂ္ဂိုလ်တွေဟာတရားဝဲဆိုမပြတ်မကွက်နာကြတယ်ပိယဓမ္မသဝနာတဲ့တရားနာမှုကိုအလုံးကိုမျက်နှိုးကြတယ်နှစ်ချက်ကြတယ်ဘယ်သူပဲဟောတရားသွားနာဖို့သူတို့ဝန်မလေးကြဘူးရှေးကသူတော်ကောင်းကြီးတွေဟာတရားဝဲဆိုရင်ငါအရင်ရောက်အောင်သွားမယ်ဆိုပြီးတော့သွားလေရှိကြတယ်တဲ့နော်အဲ့ဒီလိုတဘာဘာကဟောပြီဆိုလို့ရှိရင်အတ္တမနားဆိုင်ပြီးတယုတတိတလေးစားနာကြတယ်ပေါ့ဒီခါမှလည်းပဲရှင်မမောက္ကလန်မထေရမြတ်ကရှင်မကတ္တဗကိုခေါ်တယ်အရှင်ကတ္တဗရှင်သာရိပုတ္တရာဟိုနာကတစ်ပင်အောက်မှာမလန်းမကန်ရှိတယ်တပည့်တော်တို့သွားကြရအောင်သူစီကတရားနာရမယ်ဒီခေါ်နဲ့ခေါ်သွားတာနော်ရောက်သွားရင်ယဟန်တော်တွေဆိုတာမြတ်စွာဘုရားကဆုံးမထားတယ်ချစ်သားယဟန်တို့နှစ်ပါးဆုံပြီးပြီဆိုလို့ရှိရင်တဲ့ဒီနှမျိုးပဲလုပ်ရမယ်နှစ်ယောက်ဆုံပြီးပြီဆိုရင်ဒီနှစ်ခုပဲလုပ်ရမယ်နှစ်ခုဆိုတာဘာလဲတရားစကားပြောရင်ပြောသို့မဟုတ်ကမ္မထာနှလုံးသွင်းပြီး
Nobel silent လို့ခေါ်တယ်တိတ်တိတ်နေခြင်းနေဒီနှစ်ခုပဲလောက်ခိုင်းတာဗျာဒါမြတ်စွာဘုရားရဲ့တတိတာဝကတွေအဲ့တိုင်းလိုက်နာကြတယ်မြတ်စွာဘုရားကိုယ်တိုင်ကတဏိပတိတဏံဟောဘိက္ခွေဓဝယံကရဏီယဆုံပြီးကြပြီဆိုရင်ဒီနှစ်ခုပဲလုံးတဲ့နဲ့ဓမ္မိကထာဝါတရားစကားပြောခြင်းပြောအရိယောဝါတုံတိဘာဝော Nobel silence တရားနှလုံးသွင်းသို့မဟုတ်ဇံဝင်စားဖလားတဘာဘာဝင်စားပြီးတော့ဒီလိုနေတာကိုမြတ်စွာဘုရားကသဘောကျတယ်ပေါ့ထွေရ၄ပါးတခြားစကားတွေမပြောဘဲနဲ့တရားစကားပဲပြောရမယ်လို့ဒီလိုဆုံးမထားတာအဲ့ဒီဆုံးမချက်အရာယမယခယန္နာအရှင်မြတ်ကြီးတွေဟာတပါးနဲ့တပါးဆုံစည်းပြီးတော့မိဂုံတွေမေးကြတယ်ဖြေကြတယ်ဟောတဲ့တရားတွေကိုနာကြတယ်ဒီလိုလုပ်နေရှိကြတာအထူးသဖြင့်ရှင်သာရိပုတ္တရာဆိုတာအမြဲတမ်းဉာဏ်ကြီးတော့ဒီ explain လုပ်တဲ့နေရာမှာသူ့မှီတဲ့ပုဂ္ဂိုလ်မရှိဘူးတရားဓမ္မနဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းလင်းပြနိုင်တဲ့ဉာဏ်ရည်စွမ်းရှိတယ်ပေါ့ဒါကြောင့်မို့ရှင်သာရိပုတ္တရာစီတရားနာမယ်လို့ဆိုပြီးခေါ်ပြီးတော့သွားတာနောက်ကဘသူပါလာသေးတော့ဆိုရှင်နုရုဒ္ဓကလည်းကြားတာနဲ့ထလိုက်လာတယ်အဲ့ဒီ၃ပါးဟာရှင်သာရိပုတ္တရာရှိအောင်သွားကြရှင်သာရိပုတ္တရာရှိအောင်ကြွသွားကြတယ်အဲ့ဒါကိုဘသူကမြင်တော့ဆိုရင်ရှင်အနန္ဒာကမြင်တယ်မြင်လိုက်တဲ့အခါကျတော့သူနဲ့မလန်းမကမ်းမှရှိတယ်ရှင်ယေဝရကိုသွားခေါ်တယ်ငါရှင်ယေဝရဟိုမှာရှင်မမောက္ကလန်တို့ဖွဲ့တော့ရှင်သာရိပုတ္တရာစီတရားနာဖို့သွားကြပြီတပည့်တော်တို့လည်းလိုက်သွားကြရအောင်ဆိုပြီးဟောသူတို့နှစ်ပါးလည်းလိုက်သွားကြတဲ့ရှင်သာရိပုတ္တရာနာရောက်တဲ့အခါမှာရှင်သာရိပုတ္တရာဆိုတာအလွန်ဖော်ရွေတဲ့သူကတရင်သုံးပေါ်တွေလောက်ဖို့ကြိုင်မဲ့တွေပေါ်မှာအလွန်အကျဉ်းနာတရားရှိတဲ့ပုဂ္ဂိုလ်တပည့်ထဲမှာတော့မြတ်စွာဘုရားရဲ့ပထမဧကတဝကဆိုတော့ပညာဉာဏ်အထက်မြတ်ဆုံးပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ရှင်သာရိပုတ္တရာဟာလေးစားကြတဲ့ပုဂ္ဂိုလ်မျိုးတူဖြစ်တယ်ပေါ့သို့တော့အဗ္ဗံထိတ်တန်းတဝကကြီးဖြစ်ပေမဲ့လို့ငါဟာဘုရားပြီးရင်ငါဒုတိယပဲလို့ဆိုပြီးတော့မာမနဆိုတာတစွန်းတစမှမတွေ့ရဘူးပေါ့နော်ယဟန္တာပုဂ္ဂိုလ်ဟာမာမနမရှိဘူးဆိုပေမဲ့လို့တချို့ယဟန္တာပုဂ္ဂိုလ်တွေကျတော့လက်ကြံကလေးတွေရှိသေးတယ်ပေါ့အမူအရာမှာသွားကျမ်းနေတတ်တယ်ပေါ့ရှင်သာရိပုတ္တရာကတော့အဲ့ဒီလိုလက်ကြံဒီပုံပန်းတန်တန်တဲ့ကောမာနရှိတဲ့ပုံစံမရှိဘူးမရှိလို့ရှင်သာရိယဟန်တာဝကတွေထင်ရှားတဲ့ဒီရှင်မမောက္ကလန်တို့ရှင်မကတ္တဝတို့ကြွလာတဲ့အခါမှာအဲ့ဒီထင်မယ်ရှင်မောက္ကလန်တို့သူတငယ်ချင်းပဲအလွန်ရင်းနှီးတာလူဘဝတော့တဲ့ရှင်မကတ္တဝတို့ရှင်နုရုဒ္ဓတို့ကိုနှုတ်ဆက်ဘူးရှင်အနန္ဒာကိုမြင်လိုက်တာနဲ့ရှင်အနန္ဒာကိုနှုတ်ဆက်လိုက်တယ်ဧတုအာသမအနန္တောအရှင်အနန္ဒာလာပါလာပါဘာဖြစ်လို့တော့ဆိုရှင်သာရိပုတ္တရာကရှင်အနန္ဒာကိုပို့ပြီးတော့ခင်မင်းနေမေတ္တာထားတယ်ပေါ့ဒါဖြင့်ယဟန္တာတွေမှာအဲ့ဒီလိုဟာမျိုးရှိသလားလို့ဆိုတော့ယဟန္တာပုဂ္ဂိုလ်တွေမှာရည်ရွယ်ချက်တစ်ခုကရှိတတ်တယ်ပေါ့ဟိုလိုတွေ့တာတဲ့တန်ရောစင်တော့မဟုတ်ဘူးခင်မင်မှုဆိုတာတော့ပို့တာရှိတယ်ပေါ့နော်ရှင်သာရိပုတ္တရာလည်းရှင်မဒီရှင်အနန္ဒာတို့ဆိုတာအလွန်ခင်မင်ရင်းနှီးကြတယ်တပါးတပါးအမြဲတမ်းဆုံစည်းလေးရှိကြတယ်ရှင်အနန္ဒာကိုရှင်သာရိပုတ္တရာကခင်မင်ရခြင်းအကြောင်းကဘာလဲလို့ဆိုရင်ဖရာရဲ့ညီတော်လည်းဖြစ်တယ်မြတ်စွာဘုရားအပေါ်မှာအကျဉ်းတရားနဲ့ပြုစုလုပ်ကြွေးတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်တာမန်ပုဂ္ဂိုလ်တွေနဲ့မတူဘူးရှင်အနန္ဒာရဲ့ပြုစုမှုဟာစိတ်ပါလက်ပါအကျဉ်းတရားရှေ့ထားပြီးတော့မြတ်စွာဘုရားကိုပြုစုဆောင်းလျှောက်တာဖြစ်တော့ရှင်သာရိပုတ္တရာကသိနေတော့ရှင်အနန္ဒာပေါ်မှာအလွန်လေးစားတယ်ပေါ့တခါရှင်အာနန္ဒာကလည်းရှင်သာရိပုတ္တရာကိုသိလေးစားတယ်ဘာဖြစ်လို့လဲဆိုရင်ဖျားပြီးရင်ပညာဉာဏ်အကြီးဆုံးပုဂ္ဂိုလ်မြတ်ဖြစ်လို့တခါတရားနဲ့ပတ်သက်ပြီးမရှင်းလင်းလို့ရှိရင်ရှင်သာရိပုတ္တရာစီသွားမေးရတယ်မေးတဲ့အခါမှာရှင်သာရိပုတ္တရာမထေရကရှင်းပြတယ်ရှင်သာရိပုတ္တရာစီကတချို့တုတ်တန်တွေကိုသူသင်ခဲ့တယ်လို့နောက်ပိုင်းကျတော့ရှင်အနန္ဒာကပြန်ပြောတဲ့စကားရှိတယ်မြတ်စွာဘုရားဟောကြားထားတဲ့ဓမ္မခန္ဓာပေါင်း 84,000 ရှိတဲ့ထင်ပဲတဲ့ 82,000 ကိုတော့ဘုရားစီကသူတိုက်ရိုက်တင်ခွင့်ရတယ်ပေါ့
ကျန်တဲ့2000ကိုတော့ရှင်သာရိပုတ္တရာစတဲ့ယဟန်တော်တွေစီကသင်ရပါတယ်လို့သူကိုယ်တိုင်ထုတ်ဖော်ပြောခဲ့တဲ့စကားရှိတယ်ပေါ့ဒါကြောင့်မို့လို့ရှင်အနန္ဒာကလည်းရှင်သာရိပုတ္တရာဆိုရင်အလွန်မြတ်နိုးတယ်ရှင်သာရိပုတ္တရာကလည်းရှင်အနန္ဒာဆိုရင်အလွန်မြတ်နိုးတယ်ဒါကြောင့်မို့ရှင်အနန္ဒာကိုရွေးပြီးတော့နှုတ်ဆက်တယ်အရှင်အနန္ဒာလာပါထိုခေတ်ကပြောတဲ့စကားလေးတစ်ခုသွားကတံအာယတမတောအနန္တတဘဂဝတောဥပဋ္ဌကတသူပြောတဲ့စကားလေးမှာဘာပါလာတော့ဆိုမြတ်စွာဘုရားရဲ့အလုတ်အကျွေးတဲ့မြတ်စွာဘုရားအနီးမှာအမြဲနေတဲ့ရှင်အနန္ဒာကိုကြိုဆိုပါတယ်လို့သူတို့ပြောတာသွားကတံဆိုတဲ့စကားလုံးကအင်္ဂလိပ်စကား welcome နဲ့သွားတူးတယ်နော် come ဆိုတာလာတာပဲလေ well ဆိုတာကောင်းစွာတခုစီယူမယ်ဆိုရင်သွားကတံရဲ့အဓိပ္ပာယ်ကလည်းသူ့အာကတံကောင်းသောလာခြင်းဖြစ်ပါတယ်လို့မြန်မာလူပြန်လေးရှိကြတယ်အဲ့တော့စွာခတ်ဆိုတဲ့စကားလုံးသုံးတာဟာ welcome ပြောတဲ့စကားပဲပေါ့နော်စွာကတ်ဆိုတဲ့စကားလုံးကိုပြောလို့ရှိကြတယ်အိန္ဒိယနိုင်ငံမှာစွာကတံကိုစွာကတ်လို့ဆိုပြီးတော့သုံးတယ်အိန္ဒိယစကားမှာဒါကြောင့်မို့သွားကတံဆိုပြီးတော့ရှင်အနန္ဒာလာတာကြိုးဆိုပါတယ်လို့ရှင်သာရိပုတ္တရာကနှုတ်ဆက်တယ်နှုတ်ဆက်ပြီးတဲ့အခါမှာစကားစတဲ့အနေနဲ့သူပြောတယ်စကားစတဲ့အနေနဲ့ရှင်မောက္ကလံဘက်လှည့်ပြီးတော့ပြောတယ်စကားဝိုင်းကိုစတင်ကြတာစတင်တဲ့စကားဝိုင်းကဘာကိုအကြောင်းပြုပြီးတော့စတင်တယ်လဲလို့ဆိုလို့ရှိရင်သူတို့နေထိုင်တဲ့ဂေါတိန်ကသာလဝနဆိုတဲ့အင်ဂျင်တော်ကြီးဟာပင်လုံးကျွတ်ပွင့်နေလို့တောအုပ်ကြီးတစ်ခုလုံးဟာအင်ဂျင်ပန်းအနတ်နေနဲ့မှုှကြိုင်နေတာဖြစ်လို့အဲ့ဒါနဲ့စကားကိုစတင်လိုက်တာညနေမှာနေဝင်တဲ့အချိန်ရောက်လာပြီရောက်လာတော့ရှင်သာရိပုတ္တရာမထေရကပြောလိုက်တယ်အရှင်ဘုရားငါရှင်မောက္ကလံဟောဒီဂေါတိန်ကအင်ဂျင်တော်ကြီးကအင်တမလှပတယ်ညအခါလည်းပဲအင်တမတိတ်တိုက်တွေခင်းစင်ပြီးတော့လှပပြီးတော့နေတယ်အပင်လုံးကျွတ်ပွင့်ပြီးတော့နေလို့နတ်ပြည်ကနတ်ပန်းတွေရဲ့ရနံ့လိုပဲတောကြီးတစ်ခုလုံးကမှုှကြိုင်နေတယ်အဲ့ဒါလိုမှုှကြိုင်နေတဲ့အခုလိုလှပတဲ့အင်ဂျင်တော်ကြီးထဲမှာအင်ဂျင်တော်ကြီးရဲ့အလှကိုဘယ်လိုပုဂ္ဂိုလ်မျိုးမှတစားဆင်နိုင်မလဲဘယ်လိုပုဂ္ဂိုလ်မျိုးဟာဒီအင်ဂျင်တော်ကြီးကိုပူလှသွားအောင်လုပ်နိုင်ပါသလဲလို့ဒီမေးခွန်းလေးကိုမေးတာသူကနော်ပြောမယ်ဆိုရင်ခုခေတ်လို့ဆိုရင်တော့ poetic နော် flower တွေဖြစ်အောင်ဒီကြပြားဆန်းဆန်းရှင်သာရိပုတ္တရာကမေးမြန်းတာပဲဖြစ်တယ်ပေါ့တရားစကားနဲ့ပတ်သက်ပြီးတော့ပြောချင်လို့ဒါမေးတာကတော့အဲ့တော့ငါရှင်မောက္ကလံနဲ့ဒီလောက်လှတဲ့တောအုပ်ကြီးအင်ဂျင်မန်နေမွေးကြိုင်ပြီးတော့နေလို့ပင်လုံးကျုပ်လည်းပွင့်နေတယ်ညအခါလည်းအလွန်ตาရပြီးတော့တိမ်တိုက်တွေကင်းစင်နေတယ်ဒီအချိန်ခါမျိုးမှာဟောဒီအင်ဂျင်တော်ကြီးထဲမှာဘယ်လိုပုဂ္ဂိုလ်မျိုးကသာလဲအင်ဂျင်တော်ကြီးရဲ့အလှကိုပို့ပြီးတော့လှပစေနိုင်တယ်လေလို့ရှင်မောက္ကလံကိုမေးတဲ့အခါကျတော့ရှင်မောက္ကလံကဖြေတယ်နော်တခုချင်းသူတို့ဖြေကြတာပေါ့တခုချင်းဖြေတာအဲ့ဒါလို့ဖြေတဲ့အခါကျတော့ရှင်မောက္ကလံကဘာဖြေတော့ဆိုတော့နော်ရှင်မောက္ကလံကဒီတောအုပ်ထဲမှာတဲ့ယဟန်တော်တစ်ပါးဟာလေးနဲ့တဲ့အဘိဓမ္မာတရားကိုဟောနိုင်တယ်လေးနဲ့တဲ့အဘိဓမ္မာတရားကိုဟောပြီးတော့လေးနဲ့တဲ့စကားတွေကိုပြောဆိုကြအချင်းချင်းမေခွန်းတွေထုတ်တယ်ထုတ်ထားတဲ့မေခွန်းတွေကိုဖြေတယ်ဖြေတဲ့အခါမှာလည်းတခါမေခွန်းတွေမေးလိုက်ဖြေလိုက်တဲ့အသိဉာဏ်တွေရှင်းပြီးတော့တွန့်ဆုတ်เสียမရှိဘဲနဲ့စကားဝိုင်းကြီးဟာတာယာလှပပြီးတော့ချောပြေပြီးတော့နေတယ်လေးနဲ့တဲ့တရားစကားတွေပြောနေကြတယ်ဒီလိုပြောထက်တဲ့အဘိဓမ္မာကြံကန်တတ်တဲ့လေးနဲ့တဲ့တရားကိုဟောတတ်တဲ့ပုဂ္ဂိုလ်မျိုးနဲ့မှဟောဒီအင်ဂျင်တော်ကြီးကပို့လှမှာပါလို့ရှင်မောက္ကလံကဖြေတယ်နော်ရှင်မောက္ကလံဖြေတဲ့အခါကျတော့ရှင်အနန္ဒာပဲလှည့်ပြီးတော့မေးပြန်တယ်ငါရှင်အနန္ဒာဟောဒီတော်ကြီးကအလွန်လှတယ်
ဒီတောကြီးကိုအလှဆင်နိုင်တဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလို့ထင်တယ်လဲရှင်မမောက္ကလန်ကတော့သူ့အထင်ကိုဖြေသွားပြီငါရှင်အနန္ဒာရဲ့အဖြေကတော့ဘာလဲလို့ဆိုရှင်အနန္ဒာဖြေတယ်ဒီသာသနာတော်မှာတဲ့အရှင်သာရိပုတ္တရာမြတ်စွာဘုရားတရားတော်တွေကိုများများကြားနာပြီးတော့ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်ဘုရားဟောတဲ့တရားတွေကိုအများကြီးမှတ်မိပြီးတော့စုဆောင်းပြီးအရာဆောင်ထားတဲ့ပုဂ္ဂိုလ်မျိုးဟာတဲ့ဒီဘုရားမြတ်စွာရဲ့သာသနာတော်မှာထင်ရှားရှိပါတယ်မိမိရရှိထားတဲ့တရားဓမ္မတွေကိုပရိသတ်၄ပါးအားတဆင့်ဟောပြောပြသကြပါတယ်အဲ့ဒါလို့ဘဟုတုတရှိတဲ့ပုဂ္ဂိုလ်မျိုးနဲ့သာဟောဒီအင်ဂျင်တော်ကြီးရဲ့အလှဟာပို့ပြီးတော့လှလာမှာဖြစ်ပါတယ်လို့ရှင်အနန္ဒာကအဲ့လိုဖြေတဲ့နော်အဲ့လိုဖြေတဲ့အခါကျတော့ရှင်သာရိပုတ္တရာကနောက်တစ်ပါးကိုပြောင်းပြီးတော့မေးပြန်တယ်နောက်တစ်ကားကိုပြောင်းပြီးတော့မေးပြန်တယ်သူ့ရဲ့ညီတော်ဖြစ်တဲ့ရှင်ယေဝရတဲ့ဒီတောအုပ်ကြီးနဲ့ပတ်သက်ပြီးတော့လှပနေတဲ့တောအုပ်ကြီးကိုပို့ပြီးတော့လှစေနိုင်တဲ့ပုဂ္ဂိုလ်မျိုးဟာဘယ်လိုပုဂ္ဂိုလ်မျိုးဖြစ်မလဲဆိုတာကိုဘယ်လိုထင်တယ်လဲလို့မေးတော့ရှင်ယေဝရအဖြေတယ်ဟောဒီတောအုပ်ကြီးထဲမှာတဲ့ဝင်ရောက်ပြီးတော့သံသမဘတ်တွေဝင်စားပြီးတပါးတဲ့တိတ်ဆိတ်ငြိမ်သက်စွာနေတဲ့ပုဂ္ဂိုလ်မျိုးမှသာလဲဟောဒီတောအုပ်ကြီးရဲ့အလှကိုပို့ပြီးတော့လှပစေနိုင်မှာဖြစ်ပါတယ်လို့ညီတော်ယေဝရကဒီလိုဖြေပြန်တယ်နော်ညီတော်ယေဝရရဲ့အဖြေကိုသိရတဲ့အခါကျတော့ရှင်အနုရုဒ္ဓပဲလှည့်ပြီးတော့မေးပြန်တယ်အရှင်အနုရုဒ္ဓအရှင်ဘုရားရဲ့စိတ်ထားကတော့စိတ်ထဲမှာရောဘယ်လိုထင်တယ်လဲလို့ဆိုတော့ရှင်အနုရုဒ္ဓကစဉ်းစားပြီးတော့သူဖြေတယ်အရှင်ဘုရားတဲ့ဟောဒီသာသနာတော်မှာဒိဗ္ဗစက္ခုအဘိညာဉ်ရပြီးတော့လောကကြီးတစ်ခုလုံးကိုကြည့်ရှုနိုင်တဲ့စွမ်းရည်တတ္တိတွေရှိတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီလိုဒိဗ္ဗစက္ခုအဘိညာဉ်နဲ့စွမ်းဆောင်နိုင်တဲ့ပုဂ္ဂိုလ်မျိုးမှသာဟောဒီအင်ဂျင်တော်ကြီးရဲ့အလှပို့ပြီးတော့လှပစေနိုင်မှာပါလို့ရှင်နုရုဒ္ဓကသူ့ရဲ့အယူဆကိုပြောတယ်အခုပြောနေတဲ့ဒီယဟန္တာပုဂ္ဂိုလ်ရှင်အနန္ဒာကလွဲရင်တော့ဉာဏ်တွေကယဟန္တာပုဂ္ဂိုလ်တွေကြီးပဲနော်အဲ့ဒီယဟန္တာပုဂ္ဂိုလ်တွေဟာသူတို့မှာရှိတဲ့ဂုဏ်အရေးချင်းတွေနဲ့အင်ဂျင်တော်ကြီးပိုလှတယ်လို့ဖြေနေကြတာအခုဖြေတာဟဲ့ဘာဖြစ်လို့တော့ဆိုတော့ဒီရှင်အနန္ဒာဆိုတာလေဘုဒ္ဓတရှိတဲ့နေရာမှာထူးချွန်တဲ့ပုဂ္ဂိုလ်ပဲရှင်ဝီယေဝရဆိုတာသံသမဘတ်ဝင်စားပြီးတပါးကြီးနေတဲ့နေရာမှာထူးချွန်တဲ့ပုဂ္ဂိုလ်ပဲရှင်အနုရုဒ္ဓဆိုတာလေဒိဗ္ဗစက္ခုအဘိညာဉ်ရတဲ့နေရာမှာထူးချွန်တဲ့ပုဂ္ဂိုလ်အဲ့တော့ကိုယ်အည်ချင်းကိုတန်မိုးထားတယ်ဆိုတဲ့အဓိပ္ပာယ်ရနော်ကိုမသိတဲ့အည်ချင်းနဲ့မဖြေကြဘူးကိုသိတဲ့အည်ချင်းနဲ့ပဲတန်မိုးထားပြီးတော့ဖြေတယ်လို့အင်တမယောသားဖြောက်မှတ်ကြတယ်လို့ဒီလိုဆိုတာပေါ့နော်အဲ့ဒါနဲ့ရှင်နုရုဒ္ဓစီကအဖြေရတဲ့အခါမှာရှင်သာရိပုတ္တရာမထေရမြတ်ကထပ်ပြီးတော့မေးပြန်တယ်ဒီရှင်မာကတ္တဗကြီးကိုမေးပြန်တယ်ရှင်မာကတ္တဗဆိုတာတတ္တိယတာဝကလို့ခေါ်တယ်ရှင်မောဂလန်နဲ့ရှင်သာရိပုတ္တရာနဲ့ရှင်မောဂလန်ပြီးလို့ရှိရင်မြတ်စွာဘုရားရဲ့တပည့်ထဲမှာနံပါတ်3ပေါ့အဲ့ဒီနံပါတ်3ဖြစ်တဲ့ရှင်မာကတ္တဗဆိုတာအလုံးကြောက်ကြတယ်ဒုတင်ကလို့ဆိုတဲ့ချိုးချိုးချမ်းချမ်းအကျင့်တွေကိုကျင့်တဲ့နေရာမှာတော့စံထားရတဲ့ပုဂ္ဂိုလ်တစ်ခုပဲဖြစ်တူပဲဘာဖြစ်လို့ဒုတင်ကတွေကို तू ကဒီလိုစံထားရအောင်ကျင့်တယ်လေလို့ဆိုတော့သူ့ရဲ့ခံယူချက်ကအမှန်တမ်းကောင်းတယ်ရှင်မာကတ္တဗကြီးဆိုတာလူ့ဘဝတော်မှာတကယ်တထေးကြီး तू ကတကယ်တထေးကြီးသူ့ရဲ့ဇနီးကဖတ်တာကာပိလာနေလို့ခေါ်တယ်ဇနီးလို့သာဆိုတာသူတို့နှစ်ဦးဟာလက်ထပ်ထားပြီမဲ့လို့မောင်နှမလိုပဲနေကြတဲ့ပုဂ္ဂိုလ်တွေပေါ့ဘာဖြစ်လို့လဲဆိုဗြဟ္မပြေကလာတဲ့ပုဂ္ဂိုလ်တွေဟုတ်မိဘတွေကအတင်းလက်ထပ်ထိမ်းမြန်းပေးလို့သာသူတို့ဟာလက်ထပ်ကြရတာသို့တော့တဦးပေါ်တဦးဒီရိုးသားတဲ့ဆက်ဆံမှုနဲ့သာနေထိုင်လာကြပြီနောက်ဆုံးသာသနာပေါင်းဝင်လာတဲ့အခါမှာလဲရှိသမျှပစ္စည်းတွေကိုစွန့်ပြီးတော့သူတို့ကမငဲ့မကွက်သာသနာပေါင်းဝင်လာကြတာတကယ်ကိုတထေးကြီးတွေသူတို့ဟာအမှန်တမ်းချမ်းသာကြွယ်ဝပြီးတော့ဆက်မြင့်တဲ့ဆင့်မြင့်တဲ့ပုဂ္ဂိုလ်ကြီးတွေပဲအဲ့ဒါလို့ရှင်မာကတ္တဗကြီးတောထွက်လာတဲ့အချိန်ကဆိုလို့ရှိရင်မြတ်စွာဘုရားသခင်ကိုရောမြတ်ကသူလာမဲ့လမ်းကနေသွားပြီးတော့စောင့်ကြည့်ပေးတယ်ရှင်မာကတ္တဗရောက်
လာတဲ့လမ်းမှာညောင်မင်းကြီးအောက်မှာထိုင်ပြီးတော့မြတ်စွာဘုရားတပါးတည်းသရင်သုံးတယ်အဲ့ဒီတော့ကဘုရားနဲ့ရှင်မကတ္တဗတို့ဆိုတာယခင်တော့ကတွေ့ဘူးတာမရှိဘူးဘုရားကိုလည်းမြင်လိုက်ရောငါရည်မှန်းပြီးတော့ဒီဝတ်လာတဲ့ငါဆရာဆိုတာဒီပုဂ္ဂိုလ်မြတ်ဖက်ဖြစ်ရမယ်လို့ဆိုပြီးတော့ချက်ချင်းဝတ်ချတယ်သူကဝင်ပြီးတော့ဝတ်ချတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားသခင်ကိုရောမြတ်ထိုင်မို့ရအတွက်သူ့မှာပခုံးပေါ်မှာပါလာတယ်တထေးဆိုတော့အင်တန်ကောင်းတဲ့အဝတ်ပါလာတယ်ပေါ့ပခုံးပေါ်တင်းလာတဲ့နှစ်ထပ်သင်္ကန်းဟာအလွန်လှတန်ဖိုးကြီးတဲ့ချုံမွေ့တဲ့ပိုးသင်္ကန်းလိုဟာမျိုးအဲ့ဒါကိုမြတ်စွာဘုရားထိုင်မို့ခင်းပေးတယ်ခင်းပေးပြီးတော့မြတ်စွာဘုရားကိုဂါရဝပြုပြီးစကားထိုင်ပြောတဲ့အချိန်မှာမြတ်စွာဘုရားကသူခင်းပေးအဝတ်ကလေးကိုလက်နဲ့ပုတ်ပြီးတော့ကတ္တဗတည့်ရသင်္ကန်းကအမတမနူးညံ့တာပဲလို့မြတ်စွာဘုရားဒီစကားလေးစလိုက်တာဒီလောကမှာဒီချီးမွမ်းတယ်ဆိုရင်လိုချင်လို့ချီးမွမ်းတာလို့ဒါကြောင့်မို့ဘုန်းကြီးလောကမှာပြောကြတယ်ပတန်တိတောတိအိစီတောတဲ့ချီးမွမ်းတယ်ဆိုတာလိုချင်တာကိုဖော်ပြတယ်လို့ဒီလိုပြောကြတယ်ပေါ့နော်အဲ့တော့သူကလည်းရှင်မကတ္တဗရဲ့အကျင့်ကိုဒီပစ္စည်းလေးဟာကောင်းတယ်လို့သူ့ကိုပြောမယ်ဆိုရင်အဲ့ဒီပစ္စည်းကိုပေးတာပဲသူကဒါမှမဟုတ်မြတ်စွာဘုရားကဒီလက်ခွားလေးနဲ့ပုတ်ကြည့်ပြီးတော့ဒီအဝတ်ကတဲပြီးတော့ချောညက်တာပဲလို့ပြောလိုက်တဲ့အခါမှာအရှင်ဘုရားကိုလှူပါတယ်လို့တခါတည်းမြတ်စွာဘုရားကိုလှူတာလှူတဲ့အခါကျတော့မြတ်စွာဘုရားကသူသုံးနေတဲ့နှစ်ထပ်သင်္ကန်းကြီးကဘာနှစ်ထပ်သင်္ကန်းတော့ဆိုပိုက်ဆံလျော်နဲ့ရက်ထားတဲ့နှစ်ထပ်သင်္ကန်းအင်တမကြမ်းတမ်းနဲ့လေပိုက်ဆံလျှော်နဲ့ရက်ထားတဲ့သင်္ကန်းအဲ့ဒါလည်းဘယ်ဟာရတာတော့ဆိုတော့ကာလီဆိုတဲ့တုန်းကဒီကုလုံးကိုရစ်ပတ်ပြီးတော့ပြစ်ထားတာလောက်တွေနဲ့အပုပ်ရည်တွေနဲ့ဆူရွှဲနေတာကိုကိုရောတိုင်းခွာယူပြီးတော့ဖွလျှော်ပြီးချုပ်ဆိုးပြီးဝတ်နေတဲ့သင်္ကန်းနော်အဲ့ဒီသင်္ကန်းပခုံးပေါ်ပါလာတယ်မြတ်စွာဘုရားကဒီသူသင်္ကန်းကိုရှင်မကတ္တဗကလှူတယ်လို့ဆိုတဲ့အခါကျတော့ကတ္တဗတဲ့ဟောဒီငါဝတ်ပြီးသားဒီပိုက်ဆံလျော်အဝတ်ကိုဝတ်နိုင်ပါမလားလို့ဒီလိုမေးလိုက်တဲ့အခါတပည့်တော်တစ်သက်လုံးဝတ်ရုံမှမယ်ဖျားလို့ဝန်ခံကြတိပေးခဲ့တယ်အဲ့ဒါဟာမြတ်စွာဘုရားကဒုတင်ဆောင်မှုအတွက်လမ်းကြောင်းပေးလိုက်တဲ့သဘောပဲပေါ့တာဝန်တစ်ခုပေးလိုက်တဲ့သဘောဖြစ်သွားတယ်သူ့စိတ်ထဲမှာဒါကိုမြတ်စွာဘုရားကသူ့ကိုချီးမြှောက်ခြင်းပဲလို့ဆိုပြီးတော့အလေးနဲ့ထားပြီးတော့မြတ်စွာဘုရားသင်္ကန်းကိုတယုတသေးသူ့တသက်တာလုံးမှာအဲ့ဒီသင်္ကန်းကိုပဲအသုံးပြုပြီးတော့သွားတယ်တဲ့ဒါကြောင့်မို့ရှင်မကတ္တဗပန္နကုသင်္ကန်းကလွဲရင်ဘယ်သင်္ကန်းမှမဟုတ်ဘူးတောရเจ้าမှသာနေတယ်မြို့ရเจ้าဘယ်တော့မှမနေဘူးဆွမ်းခံပြီးတော့သာဆွမ်းစားတယ်ဘယ်တော့မှပင့်တာဖိတ်တာမလိုက်ဘူးတဲ့ဒီလိုဒုတင်တွေကိုကြင်ကြံကြုတ်ကိုအထုတ်တယ်တကယ်ကိုခေါင်းခေါင်းဖားဖားဒီတွေ့တာမှုကင်းကင်းရှင်းရှင်းတရားဓမ္မတွေနဲ့လည်းဆက်ဆံမှုကင်းကင်းရှင်းရှင်းတာယာစဉ်ကင်းကင်းရှင်းရှင်းနဲ့တောထဲမှာဒီဆင်မြောင်ကြီးလိုထီးထီးနေတဲ့အကျင့်မျိုးကိုသူကကြင်ကြံကြုတ်ကိုအထုတ်ခဲ့တာပေါ့ဒါကြောင့်အရှင်ကတ္တဗဟောဒီတစ်တော်ကြီးအင်းင်းတော်ကြီးဟာအလွန်လှပတယ်ဒီလိုလှပနေတဲ့အင်းင်းတော်ကြီးကိုဘယ်လိုပုဂ္ဂိုလ်နဲ့မှပို့ပြီးတော့လှပသွားနိုင်တယ်လဲဘယ်လိုပုဂ္ဂိုလ်ကမှတစားဆင်နိုင်ပါသလဲလို့ဒီမေးခွန်းမေးလိုက်တဲ့အခါရှင်မကတ္တဗကဘာပြောတော့ဆိုမြတ်စွာဘုရားရဲ့တပိဋကဝကတွေမှာကိုယ်တိုင်ကလည်းတောရเจ้าမှာနေပြီးတော့သူများတောရเจ้าနေတာကိုလည်းချီးမွမ်းစကားပြောကြားနိုင်တဲ့ပုဂ္ဂိုလ်ကိုယ်တိုင်ကလည်းပန္နကုသင်္ကန်းဝတ်တယ်သူများပန္နကုသင်္ကန်းဝတ်တာကိုလည်းချီးမွမ်းနိုင်တဲ့ပုဂ္ဂိုလ်မျိုးကိုယ်တိုင်လည်းဆွမ်းခံစားတယ်သူတစ်ပါးတွေဆွမ်းခံစားတာကိုလည်းချီးမွမ်းနိုင်တဲ့ပုဂ္ဂိုလ်မျိုးကိုယ်တိုင်ကလည်းအလိုဆန္ဒနှီးပါတယ်တပါးထဲမှာလွတ်လွတ်လပ်လပ်နေထိုင်နေရှိတယ်ရောင်ရဲတယ်တင့်တိမ်တယ်ဒီမတော်တဲ့အမူအရာတွေနဲ့ရောရောရှက်ရှက်နေလေးမရှိဘူးနော်ရောရှက်ရှက်နေလေးမရှိဘူးကင်းကင်းကွာကွာနေလေးရှိတဲ့ပုဂ္ဂိုလ်ကိုယ်တိုင်လည်းကင်းကင်းကွာကွာနေပြီးကင်းကင်းကွာကွာနေတဲ့ပုဂ္ဂိုလ်တွေကိုလည်းချီးမွမ်းလေးရှိတဲ့ပုဂ္ဂိုလ်မျိုးအဲ့ဒါလို့
လွတ်လပ်ပြီးတော့အကျင့်ဒီဒုတင်အကျင့်ကိုချစ်တဲ့ပုဂ္ဂိုလ်မျိုးနဲ့သာဒီလိုလှပတဲ့အင်ဂျင်တော်ကြီးဟာပို့ပြီးတော့လှနိုင်ပါတယ်လို့ဟောသူကျင့်တဲ့အကျင့်ကိုပဲဥတည်ပြီးတော့ရှင်မကတ္တမကဒီလိုဖြေပြန်တယ်အဲ့ဒါလို့ဖြေတဲ့အခါကျတော့ရှင်သာရိပုတ္တရာအလုံးကိုဖြေလိုက်ကြတာရှင်မမောဂလန်ကနေစပြီးတော့ဖြေထားတော့ရှင်မမောဂလန်ကအဲ့ဒီအချိန်မှာကဲတပည့်တော်တို့ကတော့ကိုထင်တာဖြေပြီးပြီကိုထင်တာဖြေပြီးပြီဆိုတော့အရှင်ဘုရားရောဒီတော်ကြီးထဲမှာဘယ်လိုပုဂ္ဂိုလ်မျိုးနဲ့မှပို့ပြီးတော့ဒီအင်ဂျင်တော်ကြီးရဲ့အလှဟာပိုလှလာမလဲလို့အရှင်ဘုရားဘယ်လိုထင်ပါသလဲလို့ရှင်သာရိပုတ္တရာကိုပြန်မေးခွန်းထုတ်ကြမေးခွန်းထုတ်တဲ့အခါရှင်သာရိပုတ္တရာကဘာဖြေတော့ဆိုလို့ရှိရင်အရှင်ဘုရားတဲ့ဘုရားရဲ့တပည့်သားတွေထဲမှာတဲ့ကိုယ်စိတ်ကိုပိုင်နိုင်တဲ့ပုဂ္ဂိုလ်မျိုးဘယ်တော့မှစိတ်ရဲ့အလိုစိတ်ရဲ့နောက်ကိုကိုယ်ကမလိုက်ရဘူးစိတ်ကကိုယ်အလိုလိုက်စေနိုင်တဲ့ပုဂ္ဂိုလ်မျိုးစိတ်ကိုထိန်းချုပ်နိုင်တဲ့ပုဂ္ဂိုလ်မျိုးနဲ့သာဟောဒီတတော်ကြီးဟာပို့ပြီးတော့လှပနိုင်ပါတယ်လို့ဒီလိုရှင်သာရိပုတ္တရာမထေရမြတ်ကဖြေလိုက်တာအဲ့တော့ပုဂ္ဂိုလ်ရဲ့အည်ချင်းတွေဟာတစ်ပါးနဲ့တစ်ပါးတူညီမှုမရှိကြဘူးဖြေကြတာဟာသူတို့ရဲ့အည်ချင်းတွေကိုပဲအဓိကထားပြီးတော့ဖြေသွားကြတာဖြစ်တယ်ဒီအဖြေဟာဒီပြည့်စုံတဲ့အဖြေတွေတော့မဟုတ်ဘူးပေါ့ဟောပေါင်းလိုက်မယ်ဆိုလို့ရှိရင်အဖြေကအပါး6ပါးဆိုတော့အဖြေက6မျိုးထွက်နေတယ်အဖြေ6မျိုးထွက်နေတယ်အဲ့တော့ရှင်သာရိပုတ္တရာကခေါင်းဆောင်ပြီးတော့ပြောတယ်ရှင်ဘုရားတို့တဲ့တပည့်တော်တို့စကားဝိုင်းမှာကိုထင်ရာကိုပြောပြီးကြပြီတဲ့နော်ဒီတတော်ကြီးဟာဘယ်လိုပုဂ္ဂိုလ်မျိုးနဲ့မှတင်းအောင်တင်းနဲ့ရှိမလဲဆိုတာကိုထင်တဲ့အဖြေတွေကိုပြီးကုန်ကြပြီအဲ့ဒီတော့တပည့်တော်တို့မြတ်စွာဘုရားစီသွားကြရအောင်သွားပြီးတော့မြတ်စွာဘုရားကိုတင်ပြမယ်တင်ပြတဲ့အခါမှာမြတ်စွာဘုရားပြောတဲ့အတိုင်းတပည့်တော်တို့မှတ်သားကြတာပေါ့ဆိုပြီးတော့ဘုရားစီကိုစကားလက်ဆောင်ယူသွားပြီးတော့ရှင်သာရိပုတ္တရာခေါင်းဆောင်ပြီးတော့မြတ်စွာဘုရားကျောင်းတော်ဘက်ကိုထွက်သွားကြတယ်ဒီလိုနော်မြတ်စွာဘုရားစီရောက်တဲ့အခါကျတော့ရှင်သာရိပုတ္တရာကဥဆောင်ပြီးတော့မြတ်စွာဘုရားကိုလျှောက်တယ်ရှင်ဘုရားတဲ့တပည့်တော်တို့ကမ္မထာနှလုံးသွင်းရကနေပြီးတော့ထွက်ခါလာပြီးတဲ့နောက်တပည့်တော်တို့စကားဝိုင်းလေးတစ်ခုပြောကြပါတယ်အဲ့ဒါလို့ပြောတဲ့ထဲမှာတပည့်တော်ကမေးခွန်းတွေမေးတယ်အခုလို့လှပတဲ့အင်ဂျင်တော်ကြီးကိုဘယ်လိုပုဂ္ဂိုလ်နဲ့မှပို့ပြီးတော့လှနိုင်တယ်လဲဆိုတော့ရှင်အာနန္ဒာကဖြေတယ်ဘဝတုတ္တရှိတဲ့ပုဂ္ဂိုလ်နဲ့မှပို့ပြီးတော့လှပနိုင်တယ်လို့ရှင်အာနန္ဒာကဖြေပါတယ်ဗျာလို့ဆိုတော့မြတ်စွာဘုရားကအေးကောင်းတယ်ဒီအဖြေဟာကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့အာနန္ဒာကသူကဘဝတုတ္တရှိတဲ့ပုဂ္ဂိုလ်ပဲဒါကြောင့်ဒီအဖြေဖြေတာလို့မြတ်စွာဘုရားကအဖြေနဲ့ပတ်သက်ပြီးတော့တာဓုခေါ်တယ်တခါဆက်ပြီးတော့လျှောက်တယ်အရှင်ယေဝရကတော့တပါးဒီကိန်းအောင်ပြီးတော့ဇန်တဘာဘဝင်စားတဲ့ပုဂ္ဂိုလ်နဲ့မှဒီတောအုပ်ကြီးဟာပို့ပြီးတော့တင့်တယ်လှပနိုင်တယ်လို့ဖြေပါတယ်ဖေဟာလို့ဆိုတော့မြတ်စွာဘုရားကအေးတာဓုကောင်းတယ်ဒါဟာယေဝရဟာလည်းပဲတပါးဒီကိန်းအောင်ပြီးတော့ဇန်တဘာဘဝင်စားနေတဲ့အလေးထားရှိတယ်ဒါကြောင့်မို့လို့သူဒီအဖြေတာကောင်းပါတယ်မြတ်စွာဘုရားဒီလိုပဲဖြေလိုက်တယ်နော်အားလုံးသူတို့အဖြေတွေကိုအမှတ်ပေးလိုက်တယ်ပေါ့နော်အမှတ်ပေးလိုက်တာ A+ တွေကြီးပဲပေးတယ်လားမသိပါဘူးနော်အမှတ်ပြည့်ပေးလိုက်တာကောင်းတယ်လို့ပဲမြတ်စွာဘုရားဒါတို့ခေါ်ပေးလိုက်ဟောနောက်တစ်ခါရှင်အနုရုဒ္ဓါကြတော့ရှင်ဘုရားတဲ့ရှင်အနုရုဒ္ဓါကဖြေတယ်ဒိဗ္ဗစက္ခုအဘိညာဉ်ရတဲ့ပုဂ္ဂိုလ်မျိုးနဲ့မှဟောဒီတစ်တော်ကြီးကလှပနိုင်ပါတယ်လို့ဖြေပါတယ်ဗျာလို့ဆိုတော့မြတ်စွာဘုရားတာဓုခေါ်တယ်အေးကောင်းတယ်အနုရုဒ္ဓဟာဒိဗ္ဗစက္ခုအရာမှာကျွမ်းကျင်တဲ့ပုဂ္ဂိုလ်ပဲဒါကြောင့်မို့သူဒီအဖြေတာကောင်းတဲ့အဖြေတစ်ခုပါပဲလို့မြတ်စွာဘုရားဒီလိုထောက်ခံပေးတယ်နောက်ရှင်မကတ္တဗကြတော့ဘယ်လိုဖြေတုံးလို့ရှင်ဘုရားတဲ့ရှင်မကတ္တဗကဒုတင်ကအကျင့်နေနဲ့ကျင့်ကြံကြုတ်ကုတ်အထုတ်ပြီးဒုတင်ကအကျင့်နေကျင့်ကြံကြုတ်ကုတ်အထုတ်တဲ့ပုဂ္ဂိုလ်မျိုးနဲ့မှသာလင်ကျင့်ကြံကြုတ်ကုတ်အထုတ်တဲ့ပုဂ္ဂိုလ်ကိုချီးမွမ်းပြောကြားတတ်တဲ့ပုဂ္ဂိုလ်မျိုးနဲ့မှသာလင်ဟ
ဟောဒီတစ်တော်ကြီးဟာပို့ပြီးတော့လှပနိုင်တယ်လို့သူကဒီလိုဖြေပါတယ်ဆိုမြတ်စွာဘုရားကထောက်ခံတယ်တာရုတာရုတဲ့ကတ္တဗဖြေတာလဲဟုတ်ပါတယ်သူကိုယ်တိုင်ကိုကတကယ်ကိုတောရဆောက်တည်ပြီးတောရဆောက်တည်နေတဲ့ပုဂ္ဂိုလ်တွေကိုချီးမွမ်းထောမနာတတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်မို့လို့သူဒီအဖြေတာကောင်းပါတယ်တနည်းအားဖြင့်ကောင်းတဲ့အဖြေတစ်ခုပါပဲလို့မြတ်စွာဘုရားကတို့ထောက်ခံပြောကြတယ်နောက်ဆုံးမှာရှင်မောက္ကလံရဲ့အဖြေရှင်မောက္ကလံကတော့အဘိဓမ္မာကထာလို့ခေါ်တဲ့လေးနှစ်တဲ့ယုတ်ဓမ္မနန္ဓမ္မနဲ့ပတ်သက်တဲ့တရားစကားတွေပြောဆိုဆွေးနွေးလို့ယုတ်တရားနန္တရားနဲ့ပတ်သက်တဲ့မေးခွန်းတွေမေးလို့အဖြေတွေပေးလို့စကားဝိုင်းကြီးဟာစီကားပြီးတော့လေးလေးနက်နက်ဆွေးနွေးနေကြတဲ့ဆွေးနွေးတတ်တဲ့ပုဂ္ဂိုလ်တွေနဲ့မှဟောဒီတစ်တော်ကြီးဟာလှပနိုင်တယ်လို့ရှင်မောက္ကလံကဖြေပါတယ်လို့ဆိုတော့ဒီနေရာမှာတော့စဉ်းစားကြည့်ရှင်မောက္ကလံကသူကတကိုးအရာဣတရိယတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့တကိုးနဲ့ပတ်သက်ပြီးသူမပြောဘူးနော်တကိုးနဲ့ပတ်သက်ပြီးတော့မပြောဘူးအဘိဓမ္မာလို့ခေါ်တဲ့လေးနဲ့တဲ့တရားတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးမေးမြန်းတာကိုသူသဘောကျတဲ့အဓိပ္ပာယ်ရှိတယ်ပေါ့အဲ့ဒါနဲ့ပဲဖြေတော့မြတ်စွာဘုရားကသာဓုခေါ်တယ်မောက္ကလံဟာဓမ္မဂတိကပဲတကယ်ကိုဓမ္မကိုဟောပြောနိုင်တဲ့ပုဂ္ဂိုလ်ပဲလို့ရှင်မောက္ကလံကိုချီးကျူးတယ်နောက်တစ်ခါရှင်သာရိပုတ္တရာကသူ့ရဲ့အဖြေရှင်သာရိပုတ္တရာကတော့ဒီလိုဖြေပါတယ်ဘုရားလို့ဘုရားကိုလျှောက်တဲ့အခါကျတော့သူကစိတ်ကိုပိုင်နိုင်တဲ့ပုဂ္ဂိုလ်စိတ်ရဲ့အလိုမလိုက်ဖဲနဲ့စိတ်ကသာကိုယ်အလိုလိုက်ရအောင်စိတ်ကိုပိုင်နိုင်တဲ့ပုဂ္ဂိုလ်မျိုးမှသာတယ်ဒီအင်ဂျင်တော်ကြီးနဲ့အင်ဂျင်တော်ကြီးကိုလှပစေနိုင်ပါတယ်လို့ရှင်သာရိပုတ္တရာကဖြေတယ်ဆိုတော့မြတ်စွာဘုရားသာဓုခေါ်တယ်သာရိပုတ္တရာဟာစိတ်ကိုစွမ်းဆောင်နိုင်တဲ့စိတ်ကိုချုပ်ကင်နိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဒီနေရာမှာလဲရှင်သာရိပုတ္တရာကပညာအရာဣတရက်ရတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့ပညာနဲ့ပတ်သက်တဲ့စကားမျိုးကိုမဖြေဘူးသူဖြေတာစိတ်ကိုချုပ်ကင်နိုင်တဲ့စွမ်းရည်တတ္တိနဲ့ဖြေထားတယ်ပေါ့ဒီသုတ်တံမှာဒါထူးခြားတဲ့မှတ်သားချက်ကလေးတွေတခုပေါ့အဲ့တော့တကယ်ပညာရှိတဲ့ပုဂ္ဂိုလ်မှလည်းပဲစိတ်ကိုချုပ်ကင်နိုင်စွမ်းရှိတာဟုတ်ဒါကြောင့်မို့ရှင်သာရိပုတ္တရာရဲ့အဖြေကိုကြားတဲ့အခါကျတော့မြတ်စွာဘုရားကသာဓုသာဓုမှန်တယ်သာရိပုတ္တရာဟာစိတ်ကိုချုပ်ကင်နိုင်တဲ့ပုဂ္ဂိုလ်ပဲဖြစ်တယ်စိတ်ရဲ့အလိုမလိုက်တဲ့ပုဂ္ဂိုလ်ပဲဖြစ်တယ်လို့မြတ်စွာဘုရားချီးမွမ်းပြီးတော့ပြောကြားတယ်အဲ့ဒီလိုပြောကြားလိုက်တဲ့အခါမှာသာရိပုတ္တရာကမြတ်စွာဘုရားကိုမေးတယ်အရှင်ဘုရားတဲ့အခုမေးခွန်းရဲ့အဖြေတွေဟာဘု து အဖြေကပိုကောင်းတော့ဘုရားဒီမေးခွန်းပြန်မေးတယ်အဖြေက6မျိုးထွက်နေတယ်နော်6မျိုးထွက်နေတော့ဘယ်ပုဂ္ဂိုလ်ရဲ့အဖြေကပိုကောင်းပါသလဲဘုရားဘယ်အဖြေကမှန်ပါသလဲလို့ဆိုတော့မြတ်စွာဘုရားကဗျာကတံသူဗျာကတံဆိုတဲ့စကားလုံးနဲ့ရှင်သာရိပုတ္တရာကမေးတာဘု து ရဲ့အဖြေဟာပိုကောင်းတဲ့အဖြေလို့ပြောမလဲဘုရားလို့ဆိုတော့မြတ်စွာဘုရားအေးအားလုံးရဲ့အဖြေဟာသူ့နီးနဲ့သူကောင်းပါတယ်မြတ်စွာဘုရားဖြေပုံကိုကြည့်နော်သူ့နီးနဲ့သူကောင်းပါတယ်ဒါပေမဲ့လို့ငါဖြေတဲ့အဖြေလေးကိုလည်းမင်းတို့မှတ်ကြအောင်မြတ်စွာဘုရားစကားဝိုင်းမှာဖြည့်ချက်ပြီးတော့ပေးငါဖြေမဲ့အဖြေလေးကိုလည်းပဲငါရဲ့ထင်မြင်ချက်ကိုလည်းပဲမှတ်သားသွားကြအောင်လို့ဆိုပြီးတော့မြတ်စွာဘုရားကဖြေတယ်အဲ့တော့မြတ်စွာဘုရားကအေးအားလုံးဖြေတယ်အကုန်လုံးကောင်းတယ်သို့တော်ငါဖြေတဲ့အဖြေကိုမှတ်ကြအောင်လို့ပြောပြီးတော့ဘာပြောသလဲလို့ဆိုရင်ဘယ်လိုပုဂ္ဂိုလ်မျိုးနဲ့မှဒီတတော်ကြီးဟာတင့်တယ်နိုင်မလဲလို့ဒီမေးခွန်းရဲ့ဒီဖြစ်တဲ့အဖြေကတော့ဘယ်လိုအဖြေလဲလို့ဆိုလို့ရှိရင်ယဟန်တော်တစ်ပါးဟာကမ္မထာအလုပ်ကိုအားထုတ်တယ်တင်မလင်ခွေပြီးတော့ခါဆန့်ထားပြီးတော့ကမ္မထာထိုင်တဲ့နီးနဲ့ထိုင်ပြီးတဲ့အခါမှာစိတ်ထဲမှာအဋိဋ္ဌာန်လိုက်တယ်ငါစိတ်တွေအာတဝတရားတွေမကင်းမချင်းအစွဲလန်းတွေကမကျွတ်မလွတ်မချင်းဟောဒီပလင်ကိုမရွှေ့မပြောင်းတော့ဘူးတရားထုတရားမြတ်မရရင်ငါဒီနေရာကမထဘူးလို့တန်ဋိဌာန်ချပြီးတော့တရားထိုင်တဲ့ယဟန်မျိုးနဲ့မှဒီတတော်ကြီးဟာပို့ပြီးတော့တင့်တော်လိမ့်မယ်လို့တင့်တော်တယ်ပို့ပြီးတော့တင့်တယ်တယ်လို့မြတ်စွာဘုရားရဲ့အဖြေကိုပေးလိုက်တာပေါ့အဲ့ဒါလို့အဖြေပေးလိုက်တဲ့အခါမှာ
အားလုံးကသဘောကျရှင်းတတ်ပြီးဓာတုခေါ်ကြတယ်ဖယားဒီနေရာမှာအကဲဖြတ်ကြည့်ရအောင်ရှင်အာနန္ဒာရဲ့အဖြေကဘဟုတုတသူလိုဘဟုတုတရှိတဲ့ပုဂ္ဂိုလ်နဲ့မှဒီတတော်ကြီးဟာတင့်တယ်မယ်လို့ဒီလိုဖြေတယ်အဲ့တော့သူလိုပုဂ္ဂိုလ်နဲ့မှဘဟုတုတရှိတဲ့ပုဂ္ဂိုလ်နဲ့မှတင့်တယ်တယ်ဆိုတော့သူကသူ့ရဲ့အရေးချင်းနဲ့ရှင်ကပ်ပြီးတော့ဖြေတဲ့အဖြေမျိုးဖြစ်နေတယ်ပေါ့ရှင်ယေဝရကလည်းဇာနေဝင်စားပြီးတော့တပါးဒီကိန်းအောင်ပြီးနေနိုင်တဲ့ပုဂ္ဂိုလ်မျိုးနဲ့မှတင့်တယ်တယ်ဆိုတော့ဒါကလည်းရှင်ယေဝရရဲ့သူကဇံဝင်စားတဲ့နေရာမှာသူကဣတရေရတဲ့ပုဂ္ဂိုလ်ကိုထူးချွန်တဲ့ပုဂ္ဂိုလ်ဒီရှားတော်ကြီးထဲမှာငယ်ငယ်လေးတွေကတပါးတည်းနေပြီးတော့ဒီလိုကျင့်ကြံလာတဲ့ပုဂ္ဂိုလ်ဆိုတော့သူ့ရဲ့အရည်ချင်းတစ်ခုကိုရည်ညွှန်းပြီးတော့သူကသူ့အကြိုက်ကိုသူဖြေတာဒါလူတွေဆိုတာတဦးနဲ့တူအကြိုက်ချင်းကမတူကြဘူးဝါသနာချင်းမတူဘူးလို့ဆိုတယ်တခါရှင်နုရုဒ္ဓကလည်းသူ့ဝါသနာဘာတော့ဆိုရင်သူရထားတဲ့အရည်ချင်းကဒိဗ္ဗစက္ခုဣတရယဒိဗ္ဗစက္ခုနဲ့တလောကလုံးကိုကြည့်ပြီးတော့စัจ java လာတစ်ထောင်ကိုတစ်ထိုင်နဲ့ကြည့်နေရလို့ရှင်သူကจิตတတ်နေတဲ့ပုဂ္ဂိုလ်ကိုဒါကြောင့်မို့သူ့အရေးချင်းကိုသူတန်မိုးထားပြီးတော့ဖြေပြန်တာပဲရှင်မာကတ္တဗာကြီးကြတော့လေဒုတင်တွေကိုတန်မိုးထားပြီးတော့ဒုတင်အကျင့်ကျင့်တဲ့ပုဂ္ဂိုလ်မှဒီတစ်တော်ကြီးကိုတင့်တယ်စေနိုင်တယ်လို့ဖြေတော့သူကလည်းဒုတင်အကျင့်ကိုရှေ့တန်းတင်ပြီးတော့သူကျင့်တာကိုတန်မိုးထားပြီးတော့ဖြေတဲ့အဖြေမျိုးဖြစ်တယ်ရှင်မာမောက္ကလံကြတော့လေလေးနဲ့တဲ့အဘိဓမ္မာတရားတွေကိုဆင်ញင်စဉ်းစားလို့ရုပ်တရားနံတရားတွေနဲ့ဆွေးနွေးတာကိုသူသဘောကျဒါကြောင့်မို့သူသဘောကျတဲ့အလုပ်မျိုးနဲ့မှဒီတစ်တော်ကြီးကတက်တော်နိုင်တယ်လို့ဒီလိုဖြေပြန်တယ်ရှင်သာရိပုတ္တရာကျတော့စိတ်ကိုပိုင်နိုင်တဲ့ပုဂ္ဂိုလ်နဲ့သာတက်တော်တယ်ဒီတစ်တော်ကြီးကိုတင့်တယ်စေနိုင်တယ်လို့ဖြေပြန်တဲ့အခါမှာသူ့ရဲ့အရည်ချင်းကိုပဲသူရည်ညွှန်းပြီးတော့ဖြေတယ်လို့ဆိုရင်သူနီးသူဟန်နဲ့တော့မှန်တယ်လို့ပြောရမယ်ပေါ့သို့တော့မြတ်စွာဘုရားရဲ့အဖြေက general point နဲ့ဖြေတာအားလုံးအတွက်ခြုံပြီးငုံပြီးတယ်ကြံတဲ့အဖြေတွေကပုဂ္ဂိုလ်တူတယောက်ရဲ့အရေးချင်းမျှတာဖြစ်တယ်ပေါ့အေးတရားထိုင်တဲ့ပုဂ္ဂိုလ်ဟာဒီနေရာမှာဒီကိလေသာအာသဝါတွေမကုံမချင်းငါဒီနေရာကမရွှေ့မပြောင်းတော့ဘူးလို့ကြီးမားတဲ့အဋိဋ္ဌံနဲ့တရားထိုင်ပြီဆိုတဲ့ပုဂ္ဂိုလ်မျိုးနဲ့သာလျှင်ဒီတစ်တော်ကြီးကတင့်တယ်နိုင်တယ်လို့ဆိုတယ်မြတ်စွာဘုရားရဲ့အဖြေဟာအားလုံးကိုခြုံပြီးငုံပြီးတဲ့အဖြေဖြစ်လို့အကောင်းဆုံးအဖြေလို့ပြောရမှာပါ။ဘာဖြစ်လို့တော့ဆိုလို့ရှိရင်အဲ့ဒါလို့တရားထိုင်မှသာလျှင်ခုနကလိုအရည်ချင်းတွေအားလုံးဟာရရှိလာနိုင်တာဖြစ်လို့ကျန်တဲ့မထေမြတ်တွေဖြေတာကသူတို့ရဲ့အရည်ချင်းတစိတ်တဒေတာကိုသာလျှင်ရည်ညွှန်းပြီးတော့ဖြေကြတာဖြစ်လို့အဖြေဟာခြုံပြီးငုံပြီးခြင်းမရှိဘူးအဲ့ဒါကြောင့်မို့လို့ A+ တော့မရဘူးသူက A- လောက်ပဲရမယ်ပေါ့အဲ့ဒီပုဂ္ဂိုလ်ရဲ့အဖြေမြတ်စွာဘုရားအဖြေကြတော့အရင်ခံကြကြဖြေတာဖြစ်သောကြောင့်မြတ်စွာဘုရားရဲ့အဖြေကပို့ပြီးတော့ကောင်းတဲ့အဖြေဒီနေရာမှာကြည့်နော်မြတ်စွာဘုရားဟာစကားတစ်ခွန်းနဲ့အားလုံးကိုခြုံငုံပြီးတော့ပြောလိုက်တဲ့စကားပညာဉာဏ်အရေးချင်းချင်းဟာအလွန်ကွာခြားတယ်လို့ဒီလိုဆိုလိုတာပေါ့နော်မြတ်စွာဘုရားရဲ့အဖြေကအားလုံးရဲ့အရေးချင်းတွေခြုံငုံပြီးတော့သုံးသပ်ပြီးတော့ပြောလိုက်တာအခုလို့တန်တရားဝကမလွတ်သေးတဲ့ပုဂ္ဂိုလ်တွေဟာတန်တရားဝကလွတ်ဖို့တရားဓမ္မကျင့်ကြံကြိုးကိုအားထုတ်ပြီးဆိုတဲ့နေရာမှာဇွဲဆိုတာဘယ်လောက်လိုအပ်တယ်လဲမြတ်စွာဘုရားကိုယ်တိုင်သိပင်နဲ့6နှစ်ပတ်လုံးတရားဓမ္မကျင့်ကြံကြိုးကိုအားထုတ်ပြီးနောက်ဆုံးကဆုံလာပြီနေ့မှာတတိယဆိုတဲ့မြတ်ထမ်းသမားလှူလိုက်တဲ့မျက်ရှိစုပ်ကိုခင်းပြီးတော့ထိုင်ပြီးဒီတရားကျင့်တော်မယ်ဆိုတဲ့အချိန်မှာလဲဒီလိုအဋိဋ္ဌံခဲ့တာကိုယ်တိုင်ကငါဒီကနေ့ဖျားမဖြစ်မချင်းဒီတင်မြင်ခွေကိုမဖြစ်တော့ဘူးလို့ဆိုပြီးတော့အဋိဋ္ဌံပြီးတော့မြတ်စွာဘုရားထိုင်တာအဲ့ဒီအဋိဋ္ဌံပြက်အောင်မနကလာနှောက်ယှက်တာကိုပြင်လူတယ်လို့ခေါ်တာနော်ဒိဋ္ဌံပြက်ပြီးတော့ထသွားအောင်လာပြီးတော့နှောက်ယှက်တာမြတ်စွာဘုရားကလုံးဝသူ့အဋိဋ္ဌံမဖြစ်ဘဲနဲ့မနတသားရဲ့နှောက်ယှက်မှုတွေကိုကြော်လွှားနိုင်ခဲ့တာလို့ဒီလိုဆိုတာပေါ့အဲ့ဒါလို့တရားထုတရားမြတ်ရဖို့ဆိုတာဒီလိုကြိုးစားမှရနိုင်တယ်ဆိုတာကိုလမ်းညွှန်မှုပြုတာပဲမြတ်စွာဘုရားအဲ့တော့လောကမှာဂုဏ်ရည်ချင်းတွေဆိုတာဟာတမန်နဲ့ရလာနိုင်တာမဟုတ်ဘူး
ခုလိုအဋိဋ္ဌံကြီးကြီးမားမားနဲ့ဆွဲဆွဲမြဲမြဲကြည်ကြံကြိုးကုန်းမှအထုမှရနိုင်တယ်ဆိုတဲ့သဘောနောက်လူနောက်သားတပိတာဝကတွေကိုလည်းမမေ့မလျော့နဲ့အခုလိုအထုကြရမယ်နော်အထုကြရမယ်ဒီအပြင်းပြေလေးလောက်လုံနေလို့ရှိရင်တော့တရားဓုဆိုတာမရနိုင်ဘူးလို့ဒီလိုအဓိပ္ပာယ်ကိုလည်းမြတ်စွာဘုရားဖော်ညွှန်းခဲ့တာပဲတို့တွေဒီကနေ့တရားဓုဘာလို့မရသေးတာတုံးလို့ဆိုရင်အဖြေတွေကတော့အမျိုးမျိုးထွက်မှာပဲဘာလဲလို့ဆိုရင်နော်ဆွဲဆွဲမြဲမြဲဒီခုလိုအဋိဋ္ဌံပြီးတော့ကျင့်တဲ့ပုဂ္ဂိုလ်မဟုတ်သေးလို့မရတာတနည်းအားဖြင့်ဆိုရင်တော့ပါရမီမပြည့်သေးလို့အတိညာနုသေးလို့ပါရမီနုသေးလို့ဖြေကြမယ်လို့ထင်ပါတယ်သို့တော်လည်းနော်ဒီပါရမီကတော့သူ့ဘာသူတော့ရင့်လာမှာမဟုတ်ဘူးလုံရင်းတော့ရင့်လာမှာဖြစ်တယ်ရင့်လာမဲ့ပါရမီကိုစောင့်နေတာမဟုတ်ဘဲနဲ့ဒီကြိုးကြိုးစားစားနဲ့အယိုးကြည်ကြည်အေးခမ်းခမ်းဒီပန်းတိုင်ကိုမရောက်ချင်းငါဘယ်တော့မှမလျှော့ဘူးဆိုတဲ့စိတ်ထက်မျိုးကိုမြတ်စွာဘုရားချီးမွမ်းတယ်ဒါကြောင့်မို့လို့အဲ့ဒီပုဂ္ဂိုလ်မျိုးကိုတန်ဖိုးထားပြီးတော့မြတ်စွာဘုရားကဖြေကြားတဲ့စကားဖြစ်တယ်။ဗာကြည့်မြတ်စွာဘုရားကဒီကာမံတသောစနာရုစအဝတ္တိတခန္ဓာကိုယ်မှာရှိတဲ့အယိုးတွေအကြောတွေပဲကြမ်းပါစေအသွေးတွေအသားတွေခန်းချောက်သွားပါစေယောက်ျားတွေသို့မဟုတ်ကိုလုံးရမဲ့လုံလဝီရိယကြိုးစားအထုတ်မှရနိုင်တဲ့အရာတစ်ခုကိုနောက်မဆုတ်ဘဲနဲ့ကြိုးစားအထုတ်ရမယ်လို့မြတ်စွာဘုရားကတုတ်တန်နေမှာဒီလိုပဲဆုံးမဟောကြားခဲ့တာဖြစ်တယ်။ဒါကြောင့်မို့အဲ့ဒီလိုစိတ်ဓာတ်နဲ့မရမချင်းနောက်မဆုတ်ဘူးဆိုတဲ့ဇွဲနှပဲကြီးတဲ့ပုဂ္ဂိုလ်မျိုးကိုမြတ်စွာဘုရားချီးမွမ်းတော်မူတယ်လို့အဲ့ဒီလိုချီးမွမ်းလို့ပြောတဲ့စကားဖြစ်သည့်အတွက်ကြောင့်မြတ်စွာဘုရားရဲ့စကားတော်ဟာဒီကနေ့ခေတ်မှာရှိကြတဲ့ဘုရားရဲ့တာဝကတွေကိုလည်းပဲလှမ်းပြီးတော့တတိပေးတဲ့စကားတစ်ခုပဲဖြစ်တယ်ပေါ့တရားဓုတရားမြတ်ဆိုတာတာမန်လွယ်လွယ်လေးနဲ့တော့ရမှာမဟုတ်ဘူးအသေးအလဲကြိုးစားအထောက်ကြရမယ်ဆိုတဲ့အထိပ္ပယ်ကိုဖော်ညွှန်းတာပဲဖြစ်တယ်တကယ်ရချင်ပြီဆိုရင်တကယ်လုပ်ရမယ်လို့မှန်ကန်တဲ့လမ်းကြောင်းပေါ်မှာတကယ်လုပ်လို့ရှိရင်မြတ်စွာဘုရားကဒီဟောတာရှိတယ်တရားကိုတကယ်ကြိုးစားအထောက်ပြီးဆိုလို့ရှိရင်တဲ့ chance တွေတွေ့လာပါလိမ့်မယ်နောက်ဆုံးမှာသေကံနည်းရလာနိုင်တယ်အကယ်၍သေကံနည်းမရလို့လွဲချော်သွားလို့ရှိရင်လေဒုတိယဘဝမှာနတ်ဖြစ်ပြီးတော့အဲ့ဒီဘဝမှာရနိုင်တယ်တခါအဲ့ဒါကိုလည်းလွဲချော်သွားနိုင်သေးတယ်ဆိုလို့ရှိရင်တော့ဒီဖျားမပွင့်တဲ့အချိန်မှာဆိုရင်ပစ္စိကဗုဒ္ဓဘဝနဲ့ကျွတ်တန်းဝင်နိုင်တယ်လို့ဒီလိုဟောတာမြတ်စွာဘုရားနော်နောက်ဆုံးမှာပစ္စိကဗုဒ္ဓမဖြစ်ဘူးဆိုတာကိုလွဲကြော်သွားလို့ရှိရင်လည်းနောက်ပွင့်တဲ့ဖရာမှာခုံနုဝိသေသပြည့်ဝတဲ့တတိတာဝကအနေနဲ့တရားဓုတရားမြတ်ရနိုင်တယ်လို့ဒီလိုတရားအထုတ်ခြင်းရဲ့အကျိုးကျေးဇူးတွေကိုမြတ်စွာဘုရားဒီလိုဖော်ထုတ်တာရှိတယ်ပေါ့အေးသေကံဤမှာရနိုင်တယ်သေကံဤဆိုတာနောက်ဆုံးကြိုးပမ်းတဲ့အချိန်ပဲသေကံဤမှာရနိုင်တယ်သေကံဤလွဲချော်သွားရင်နောက်ဘဝနတ်သားဖြစ်ရနောက်ဘဝနတ်သားဖြစ်မရဘူးဆိုလို့ရှိရင်ပစ္စိကဗုဒ္ဓဖြစ်နိုင်တယ်ပစ္စိကဗုဒ္ဓမဖြစ်ဘူးဆိုလို့ရှိရင်ဂုဏ်တုဝိသေသနဲ့ပြည့်စုံတဲ့နောက်ဘုရားလက်ထက်မှာတာဝကတစ်ပါးအနေနဲ့ထူးထူးခြားခြားဖြစ်ပုံနဲ့တော့ဒီလိုတစ်ခုမရရင်တစ်ခုဆိုတာသေချာပေါက်ဖြစ်တယ်အဲ့တော့လှုပ်ဖို့ရတာအရေးကြီးတယ်လို့မြတ်စွာဘုရားကဆိုလိုရင်းဖြစ်ပါတယ်အေးဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿတို့မဟာတာဝကကြီးတို့ရဲ့စကားဝိုင်းမှာအခုလိုသာသနာတော်မှာလိုအပ်တဲ့ဂုဏ်အရည်ချင်းတွေကိုထုတ်ဖော်ပြီးတော့ပြောကြားပြီးဖြေဆိုတဲ့စကားတွေတဲ့မြတ်စွာဘုရားသခင်ကိုရောမြတ်ကဒီတရားဓမ္မကိုကြိုးစားအားထုတ်တဲ့အခါမှာနောက်မဆုတ်ပဲနဲ့ဇွဲတန်တန်နဲ့ကျင့်ကြံကြိုးကုပ်အားထုတ်တာကိုပို့ပြီးတော့နှစ်သက်မြတ်လို့တယ်ဆိုတာအင်တာမထင်ရှားပါတယ်ဒါကြောင့်မို့ဘုန်းကြီးတို့တွေဒီဘဝမှာတန်တရားဝကလွတ်ချင်ကြတယ်ဆိုလို့ရှိရင်မလွတ်ချင်ဘူးဆိုရင်တော့သဘောပေါ့နော်လွတ်ချင်ကြတယ်ဆိုလို့ရှိရင်တော့အခုလိုမြတ်စွာဘုရားပြောတဲ့အတိုင်းဟောတဲ့အတိုင်းအဋိဋ္ဌံကြီးမားစွာချပြီးတော့မရမနေကြိုးစားအထောက်လာမယ်ဆိုလို့ရှိရင်မျောလင်းချက်တွေအများကြီးရှိပါတယ်ဆိုတာကိုယ်စီသဘောကျပြီးကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း